ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ကျင်ခွန်အားယူဖို့ရန်အတွက်ရာဇဝင်ကျုပ်ဒုတိယဆောင်ခန်းကြီး9အပိုင်ငယ်14ငါနာမဖြင့်သမုတ်တော်ငါလူတို့သည်ကိုကိုနှိမ့်ချသဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတနာပြု၍အဓမ္မလမ်းကိုလွှဲဆောင်လင်ငါသည်ကောင်းကင်ဘုံ၌နှာထောင်မည်သူတို့အဖြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမည်ကျွန်တော်ဒီနောက်ကဘတ်တို့မှာကြည့်တဲ့အခါမှာဖရာသခင်ရဲ့နာမဖြင့်သမုတ်တဲ့ဖရာရဲ့လူဖရာသခင်ကိုယုံကြည်တဲ့ယုံကြည်သူသားသမီးတွေကကိုကိုကိုနှိမ့်ချပြီးတော့ဖရာရဲ့မျက်နာကိုရှာပြီးတော့အဓမ္မလမ်းကိုလွှဲဆောင်ပြီးတော့ဆုတောင်းပတနာပြုမယ်ဆိုရင်ဖရာသခင်ကကောင်းငင်ပုံကနေငါနားထောင်မယ်လို့ဖော်ပြပါတယ်ကျွန်တော်တို့ရဲ့အဖြစ်ကိုလွတ်ပြီးတော့တဲ့ကျွန်တော်တို့ပြည်ကိုချမ်းသာပေးမယ်လို့ဖရာသခင်ဖော်ပြတယ်အကြောင်းမို့မြန်မာပြည်ကြီးဖရာသခင်ရဲ့ကောင်းကြီးမင်္ဂလာချမ်းသာခြင်းခံစားဖို့ရန်အတွက်ကျွန်တော်ယုံကြည်သူများရဲ့ဆုတောင်းခြင်းကအင်မတန်ရေးကြီးပါတယ်။အဲဒီလိုဆုတောင်းတဲ့နေရာမှာကိုကိုကိုနှိမ့်ချပြီးတော့ဆုတောင်းဖို့တမန်ကျမ်းစာကဖော်ပြပါတယ်။ငါနာမဖြင့်သမုတ်တော်ငါလူတို့သည်ကိုကိုကိုနှိမ့်ချသဖြင့်ဖရာသခင်မျက်မှောက်တော်တဲကိုဖရာသခင်ရှိတော်မောက်ကိုဖရာသခင်အနီးပါသို့တိုးဝင်တဲ့အခါမှာနှိမ့်ချခြင်းကအင်မတန်ရေးကြီးပါလေ။ဘုရားသခင်ကနှလုံးသားကိုချိန်တဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်မို့ဘုရားသခင်ထံကိုတိုးဝင်တဲ့အခါမှာကိုယ့်ရဲ့ကုသိုလ်ကောင်းမှုကိုယ့်ရဲ့လုံနိုင်စွမ်းကိုယ့်ရဲ့အကျင့်သီလနဲ့ဘုရားသခင်စီတိုးဝင်လို့မရပါဘူး။ဘုရားသခင်ကကျွန်တော်ရဲ့အပြင်ပန်းလှုပ်ဆောင်မှုတွေထက်အတွင်းနှလုံးသားကိုချိန်တဲ့ဘုရားရှင်ဖြစ်တယ်။ကျွန်တော်နှလုံးသားထဲမှာနှိမ့်ချခြင်းနဲ့ဘုရားသခင်ထံချဉ်းကပ်မှသာလေ။ဘုရားသခင်ကကျွန်တော်ရဲ့ဆုတောင်းသံကိုနားညောင်းပြီးတော့ကျွန်တော်ရဲ့ပြည်ကိုချမ်းသာပေးမှာဖြစ်ပါလေ။ကျွန်တော်ရှင်လုကခရစ်ဝင်ခန်းကြီး18အပိုင်ငယ်9ကနေ14ကိုကြည့်တဲ့အခါမှာဗိမာန်တော်မှာလူ2ယောက်ဆူတောင်းကြတယ်။တယောက်ကတော့ဘာသာရေးကောင်းဆောင်ဖြစ်တဲ့ဖာရီရှဲဖြစ်တယ်။တယောက်ကတော့အခွန်ခံဖြစ်တယ်။ဖာရီရှဲကတော့သူ့ရဲ့အပြင်ပန်းကအင်မတန်မှကောင်းတယ်။သူကသူ့ကိုယ်သူအပြစ်ကင်းတယ်လို့ယူဆပါတယ်။ဘာမှအပြစ်မရှိဘူး။ဒါတွေမကောက်ဘူး။ဒီအခွန်ခံလို့ကျွန်တော်မတရားတဲ့အမှုတွေမလုပ်ပါဘူး။လူအနေနဲ့အပြင်းပန်းကြည့်မယ်ဆိုရင်တော့ဖာရီရှဲကအင်မတန်ကောင်းပါလေ။ခုနှစ်ရက်တွင်နဲ့နှစ်ရက်အစာရှောင်တယ်။အဥ္စာရှိသမျှကိုလည်းဆယ်ဖို့တဖို့လှူတယ်။အဲဒီသူ့ရဲ့အပြင်းပန်းလှုပ်ဆောင်နိုင်မှုတွေသူ့ကိုယ်သူအပြစ်ကင်းတယ်လို့မာနကြီးပြီးတော့အခွန်ခံလို့မဟုတ်ဘူးဆိုပြီးတော့သူများကိုတော့ကဲ့ရဲ့လိုက်ပါသေးတယ်။အဲဒီသဘောတွေနဲ့ဖရာသခင်ထံကိုချဉ်ကပ်သွားတယ်။ဖာရီရှဲကသူ့ရဲ့လုံနိုင်မှုသူ့ရဲ့ကုသိုလ်ကောင်းမှုမာမာနနဲ့သူရဲ့လုံနိုင်စွမ်းအပေါ်မှာမူတည်ပြီးတော့ဖရာသခင်မျက်မှောက်တော်တွေကိုတိုးဝင်သွားတယ်။ဒါပေမဲ့ဖရာသခင်ကသူ့ကိုအပြစ်မလွတ်ပါဘူး။သူကအပြစ်မပြေဘဲနဲ့မိမိအိမ်ကိုပြန်သွားတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။အခွန်ခံကတော့အဝေးကနေရက်ပြီးတော့ကောင်းဝင်ကိုတော့မော်မကြည့်နိုင်ဘူး။ရင်ဘတ်ကိုခတ်ပြီးတော့"အိုဖရာသခင်အပြစ်များသောအကျွန်ုပ်ကိုတနာခြင်းဂိယူနာစိတ်ရှိတော်မူပါ"ဟုဆုတောင်းလေ၏လို့တမန်ကျမ်းစာမှာတွေ့ရပါတယ်။သူကိုယ်သူအပြစ်များတယ်ဆိုတော့သူသိတယ်သူဝန်ခံပါတယ်ဖရာသခင်စီကနေပြီးတော့တနာခြင်းဂိယူနာစိတ်ရှိပြီးတော့ကျွန်တော်ကိုတနာပါဆိုပြီးတော့သူကတောင်းဆိုပါတယ်သူဖရာသခင်ထံကိုချင်းကတ်တဲ့ခါမှာနှိမ့်ချတဲ့နှလုံးသားနဲ့ဖရာသခင်မဆပါဆိုပြီးတော့သူကဆုတောင်းပါတယ်ဖာရီရှဲကတော့ထိုကဲ့သို့မဟုတ်ပါဘူးဖာရီရှဲကတော့ကိုယ့်ရဲ့လုံနိုင်စွမ်းနေကိုယ့်ရဲ့အစာရှောင်နိုင်စွမ်းနေဆုတောင်းနိုင်စွမ်းနေဆယ်ဝတ်ဖို့ပေးနိုင်စွမ်းနေကောင်းတဲ့အကျင့်ကြံနေနဲ့ဖရာသခင်စီကိုသွားတယ်ဖရာသခင်စီကိုသွားတဲ့ခါမှာမိမိရဲ့အကျင့်ကိုမူတည်ပြီးတော့သွားလို့မရအောင်ကျွန်တော်တို့ရဲ့နှလုံးသားပေါ်မှာအခြေခံပြီးတော့ဖရာသခင်ကဆုံးဖြတ်တာဖြစ်ပါတယ်တမန်ကျမ်းစာမှာဘယ်လိုပြောလဲဆိုရင်တော့အဲ့ဒီဖာရီရှဲကအဲ့အပြစ်မပြေဘဲနဲ့သူ့အိမ်ကိုပြန်သွားတယ်အခွန်ခံကတော့အပြစ်ပြေပြီးတော့ပြန်သွားတယ်ဖရာသခင်သူ့ရဲ့အပြစ်ကိုလွှတ်လိုက်တယ်အခွန်ခံကိုဖရာသခင်ကကောင်းကြီးပေးလိုက်တယ်ဘာကြောင့်လဲဆိုရင်တော့ကိုကိုကိုချီးမြောက်တော်သူမိသည်ကနှိမ့်ချခြင်းကိုရောက်လက်တန်းကိုကိုကိုနှိမ့်ချတော်သူမိသည်ကချီးမြောက်ခြင်းကိုရောက်လက်တန်းလို့တမန်ကျမ်းစာကဖော်ပြပါတယ်ဒီနှစ်ယောက်ကဖရာသခင်စီကိုတိုးဝင်တာပါပဲဒါပေမဲ့နှစ်ယောက်ထဲမှာဖရာသခင်ကတယောက်ကိုပဲလက်ခံပြီးတော့ကောင်းကြီးပေးအပြစ်လွတ်တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဘာကွာသွားလို့လဲတယောက်ကမကောင်းတဲ့နေရာသွားပြီးတော့တယောက်ကကောင်းတဲ့နေရာသွားတာမဟုတ်ပါဘူးနှစ်ယောက်လုံးဖရာသခင်စီလာတာပဲဖြစ်ပါတယ်ဖရာသခင်စီလာတော်ညလေဖရာသခင်ကနှလုံးသားကိုချိန်တဲ့ဖရာရှင်ဖြစ်ပါတယ်။ပ
ါရီရှဲကဖယားသခင်စီကိုလာတဲ့အခါမှာဖယားသခင်စီကိုတိုးဝင်တဲ့အခါမှာမိမိရဲ့အပြင်ပန်းကုသိုလ်ကောင်းမှုအချင့်ကျန်တွေပေါ်မှာမူတည်ပြီးတော့ကိုယ့်ကိုယ်ကိုဝါကျွားသောစိတ်ထောင်လွှားသောစိတ်နဲ့ဖယားသခင်စီကိုတိုးဝင်ပါတယ်။ငါကောင်းတာလုပ်တာပဲ။ဖယားသခင်ကောင်းကောင်းကြီးပေးရမယ်ဆိုရဲစိတ်နဲ့တိုးဝင်ပါတယ်။အခွန်ခံကတော့ဖယားသခင်စီတိုးဝင်တဲ့အခါမှာနှိမ့်ချတဲ့နှလုံးသားနဲ့ဖယားသခင်မဆပါလို့အသနာခံပြီးတော့တိုးဝင်ပါတယ်။အဲ့ဒီနှစ်ယောက်ရဲ့နှလုံးသားကကွာသွားတယ်။အပြင်ပန်းအရာဖျားသခင်ကမဆုံးဖြတ်ပါဘူးနှလုံးသားပေါ်မှာကြည်ပြီးတော့ဆုံးဖြတ်ပါတယ်။ဒါကြောင့်မို့ချစ်သောညီအစ်ကိုစီတိုင်းဖျားရဲ့မျက်မှောက်တော်လေးကိုတိုးဝင်တဲ့အခါမှာဖျားသခင်ကိုဆုတောင်းတဲ့အခါမှာဖျားသခင်စီကိုသွားတဲ့အခါမှာနှိမ့်ချတဲ့နှလုံးသားပါဖို့ရန်အတွက်အင်မတန်ရည်ကြီးပါတယ်။ဒါကြောင့်မို့ကျွန်တော်မြန်မာပြည်ကြီးမှာဖြစ်နေတဲ့အခက်အခဲပြဿနာတွေကျွန်တော်တို့ရဲ့ပြည်ကိုဖျားသခင်ချမ်းသာပေးဖို့ရန်အတွက်နှိမ့်ချသောနှလုံးသားနဲ့ဖျားသခင်ကယ်မရမယ်။ဖျားသခင်ပါမရမယ်။ဖျားသခင်စီမှာဆုတောင်းဖို့ဖြစ်ပါတယ်။ဒုက္ခရောက်တဲ့သူတွေစပေးဆောင်နေအခက်အခဲမျိုးစုံကြုံတွေ့နေရတဲ့သူတွေအတွက်ကျွန်တော်တို့ကိုစားပြုဆုတောင်းပေးဖို့ဖြစ်ပါမယ်။အဲ့ဒီလိုဆုတောင်းတဲ့နေရာမှာကျွန်တော်တို့ရဲ့လုံနိုင်စွမ်းတွေကိုတင်ပြပြီးတော့ဖခင်သခင်ကိုဆုတောင်းဖို့ဖခင်လိုတော့မရှိပါဘူး။ဖာရိရှဲကသူ့ရဲ့လုံနိုင်စွမ်းတွေကိုတင်ပြပါတယ်။အခွန်ခံကတော့ဘာမှလုံနိုင်စွမ်းမရှိတဲ့အခါမှာဖခင်ကိုအားကိုးတဲ့စိတ်နဲ့နှိမ့်ချတဲ့နှလုံးသားနဲ့ချဉ်ကပ်သွားတယ်။ဖခင်သခင်ကိုအားကိုးတဲ့စိတ်နှိမ့်ချတဲ့နှလုံးသားနဲ့ချဉ်ကပ်တဲ့အခွန်ခံကတော့ဖခင်ကောင်းကြီးကိုခံစားရပါတယ်။ဒါကြောင့်မို့ချစ်သောညီအစ်ကိုတိုင်းဖယားသခင်ကိုအားကိုးတဲ့စိတ်နှိမ့်ချတဲ့နှလုံးသားနဲ့ဖယားသခင်ထံကိုချဉ်းကပ်မယ်ဆိုရင်ဖယားသခင်ကကျွန်တော်တို့ကိုကောင်းကြီးပေးပြီးတော့ကျွန်တော်ရဲ့ပြည်ကိုချမ်းသာပေးမယ်ဆိုတဲ့အကြောင်းကိုဝင်ကားပါတယ်အားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါစေ။